ကိုပိုင်စတူဒီယိုလေးရှိတာပို့အဆင်ပြေတာပေါ့နော်ကိုတချင်းဟိုဖီးလာတဲ့အချိန်ပဲဖြစ်မှုလာတဲ့အချိန်ပဲဖြစ်ဖြစ်ကိုချင်းနေလဲထွက်တယ်နောက်ပြီးတချင်းနေဖန်တီးရလဲပို့အဆင်ပြေရပေါ့နော်အခုစဉ်းစားနေညီမလေးလဲအိမ်မှာပေါ့နော်အဲ့လို home studio လေးဖြစ်ဖြစ်လုပ်ပြီးတော့ကိုတချင်းလေးရေးပြီးတော့ကိုတချင်းလေးအဲ့လိုမျိုး creation လေးနေအဲ့လိုထုတ်သွားမလားလို့စဉ်းစားနေအဲ့တော့အဲ့ဒါလေးတော့ဒီလုပ်ဖို့နေရာတွေနေရာဆိုတော့အိမ်မှာနေရာအခက်လွတ်လေးတော့ရှိရဲ့အခက်လွတ်လေးမှာအခုပေါ့နော်လုပ်မလားလို့စဉ်းစားနေပါစတူဒီယိုလေးဟုတ်စဉ်းစားနေတယ်ဆိုတာကဒါသူများတွေလုပ်တော့ကြည့်ပြီးတော့လုပ်ချင်တာကမဟုတ်အရင်ကတည်းကစိတ်ရှိတာလားအရင်တည်းကစိတ်ရှိပါတယ်ကိုအရင်တည်းကစိတ်ရှိပြီးမဲ့လုပ်မယ်ဆိုပြီးတော့လို့စဉ်းစားလိုက်ကိုကအလုပ်တစ်ခုကအဲဟိုပေါ့နော်ဟိုပြန်ပြီးတော့ပေါ်လာလိုက်အဲ့လိုမျိုးအလုပ်သွားလို့ရလိုက်တချင်းဆိုရလိုက်နဲ့ဆိုတော့အလုပ်တွေပဲလှည့်ဖြစ်နေတော့အဲ့လိုမျိုးမလုပ်ဖြစ်တာပေါ့အခုနောက်ပိုင်းကြလို့ရှင်တော့အဲ့လိုလေ home studio လေးလုပ်မလားစဉ်းစားနေပါနော်လုံမယ်နဲ့နှစ်ပေါင်းများဆို2019နဲ့ဟုတ်တယ်ကိုကြာသွားပြီဆိုဟိုခေါင်းစားမခံနိုင်တာကိုခေါင်းရှုပ်မခံနိုင်တာပေါ့ကိုကလည်းသားမီဆိုတော့ဟိုဘယ်လိုပြောရမလဲဒီ show back တစ်ပွဲစီစဉ်မယ်ဆိုလို့ရှင်အရင်ခေါင်းစားရအဲ့ခေါင်းစားရတဲ့အတိုင်းမခံနိုင်တော့လုံမယ်လုံမယ်နဲ့အဲ့လိုမျိုးဒါမဲ့ဟိုလုံမှာပါ2020လောက်ကြာလို့ရှင်တော့လုံဖို့စဉ်းစားထားတယ်ဘာလို့လဲဆိုတော့ဟိုဒီအမှတ်ရစရာလေးဖြစ်သွားအောင်ပေါ့အမေလက်စုံနိုင်သေးရဲ့အချင်းအဲ့လိုမျိုး show back လေးလုံသွားဖို့တော့စဉ်းစားထားပါတယ်အမြဲတမ်းဒါအနီနဲ့ပဲဒါတော့ချက်ပါပြတယ်အနီရောဒါညီမနဲ့ဒါအမြဲတမ်းဟိုခုထီကိုစိတ်မချသေးတာဒါတော့မဟုတ်သူအေးစေးစေးသူနားတဲ့အချိန်လေးတွေအလိုရှိတာတော့အမြဲတမ်းပဲဟုတ်အေးစေးစေးနားတဲ့အချိန်လေးလည်းရှိပါတယ်ဟိုဘယ်လိုလဲဆိုတော့မမေကတော့အခုကကြတော့ဘယ်လိုမျိုးလဲဆိုတော့ဒီအနုပညာနဲ့ပတ်သက်လို့ရှင်တော့မမေနဲ့အမြဲတမ်းတိုင်ပင်နေကြဆိုတော့အနုပညာနဲ့ပတ်သက်ပြီးတော့မမေကတော့အနောက်ကနေပြီးတော့ live ပြီးတော့ supporting တော့လုပ်ပေးပါတယ်နေရတယ်ဟုတ်အဲ့တော့အမြဲတမ်းအနေနဲ့ပဲအမြဲတမ်းမမေနဲ့လည်းသွားတယ်အမြဲတမ်းပဲသွားတော့မှာလားဆိုတော့လေအမြဲတမ်းလည်းမသွားဘူးကိုရလူဆိုတာဟိုဘယ်လိုပြောရမလဲဆိုတော့အဲဘယ်သူအရင်ကိုသွားရမလဲဆိုတော့မသိဘူးမမေလားကိုလားဆိုတော့မသိရဘူးလေလူဆိုတာကန့်ချင်မှာဆိုတော့အဲ့ဒါကြောင့်အဲ့လိုမျိုးအမြဲတမ်းလို့လည်းမဟုတ်ဘူးကိုချစ်တော့ပေါ့ကိုရက်နိုင်အောင်တော့အခုတော့အလုပ်တွေကိုလည်းကိုကနဲ့ကိုပဲလက်ခံတယ်ကိုကနဲ့ကိုပဲပြောတယ်နောက်ပြီးတော့အမြဲတမ်းဆိုတာတော့မဟုတ်ဘူးဟိုဘယ်လိုပြောရမလဲခါတလေအပေါင်းအသင်းနဲ့အဲ့လိုမျိုးသွားတာလာရလည်းရှိရဲ့နောက်ပြီးမမေနဲ့ကျတော့အဓိကတော့မမေနဲ့တော့ပိုအသွားများဖြစ်နေတာပေါ့ဟုတ်အလုပ်ကိစ္စနဲ့ပတ်သက်ပြီးတော့မမေနဲ့ပဲတိုင်ပင်ဖြစ်တာဆိုတော့ဟုတ်အဲ့တော့အမြဲတမ်းအန်တီပါနေတော့အနာဟုတ်တာတခြားရောက်ကြလေးလို့သိကက်လို့မရဘူးအဲ့လိုမျိုးလည်းမဟုတ်ပါဘူးအဲ့တော့လက်တွဲပေါ့ဟုတ်လက်တွဲပေါ်ကတော့အခုတော့မပြောချင်သေးဘူးဟုတ်ပြောချင်သေးဘူးဆိုတော့ပြောလို့တော့ရနေတယ်ပေါ့ပြောလို့ရနေပြီလားဆိုတော့လည်းမပြောသေးသက်ဟုတ်ကဲ့ပါအမတ်အရာပြောချင်တာကတော့အခုပေါ့နော် MCO ကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးပေါ့နော်နောက်ထပ်အခွေမိမိအခွေလေးလည်းထွက်ဖို့ရှိရဲနောက်ပြီးတော့ online ပေါ်နေတခြင်းလေးလည်းထပ်တင်သွားဖို့ရှိပါတယ်ပရိသတ်တွေအားပေးကြပါအောင်လို့ MCH ပရိသတ်တို့အားလုံးလည်းအားကျေးဇူးတင်ပါတယ်ကျေးဇူးပါဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကို